ဒါပေမဲ့ပျော်ရွှင်စွာခိုင်းတဲ့လေကကြာရှည်မခံခဲ့ပါဘူးရုတ်တရက်ရဲ့နှစိုးရည်တကောင်ကဗသက်ကနေငေးမိရဲ့မုတ်ကတေတော်တစ်ခုလုံးကိုမီးရှို့ဖျက်ဆီးနေပါတယ်ဘန်ကနျူးပြိုကြီးမော်ဆန်းရီကိုစောင့်ကြည့်ဖို့အီလိန်ကိုပြောလိုက်ပြီးသူ့ရဲ့နေချက်ကူနဲ့နှစိုးကိုတိုက်ခိုက်ကနှလုံးထုတ်ယူဆုံးသွားလိုက်ပါတယ်အီလိန်ကနှစိုးရီမှာနှလုံးတစ်ခုတည်းမကချီကြောင်အော်ဟေးသတိပေးကဗန်တီပြေးဝင်သွားပါတယ်ဒီကြောင့်တွေကိုဘန်ကရောက်ဖပြည့်သူကင်းကိုပြောပြနေရင်ကြောက်အုပ်လုံးလုံးဖြစ်သွားခဲ့ပါတယ်အဲ့ဒီအချိန်မှာတော့မလီအိုဒက်ဆိုဖွဲ့ကရုတ်တရက်ပေါ်လာတဲ့ဟိုလီနိုက်ဂီလာနဲ့ရင်ဆိုင်နေရပါတယ်ဂီလာကဓာတ်ကိုထုတ်ကဆင်ခေါ်လိုက်တဲ့အတွက်မလီအိုဒက်ကအဲလစ်ဘက်ကိုဝေးဝေးခေါ်သွားဖို့ဟော့ကိုအမိန်ပေးလိုက်ပါတယ်ဟော့ကအဲလစ်ဘက်ကိုတည်ပြေးနေတုန်းမှာပဲမလီအိုဒက်ပြစ်ပေါက်ခံလိုက်ရပြီးဟော့ကိုဝေးဝေးထပ်ပြေးဖို့မှာလိုက်ပါတယ်တချိန်ထဲမှာပဲဒိုင်နယ်လည်းအဝေးကနေလွှင့်စင်လာခဲ့ကသူမကဂီလာကိုအရှောင်ပေးတော့ပဲမော်ဆန်အသုံးကတဲဝဲနဲ့နှင်းမြုပ်လိုက်ပါတယ်ဒါပေမဲ့သူမကလွယ်ကူစွာပြန်ထွက်လာခဲ့တဲ့အတွက်မလီအိုဒက်နဲ့ဒိုင်နယ်တို့ထပ်မံတိုက်ခိုက်ရပါတော့တယ်ရန်သူကအင်အားကြီးသူဖြစ်တဲ့အတွက်နောက်ဆုံးမှာမလီအိုဒက်ကသူ့ဓာတ်ကိုမဖြစ်မနေထုတ်သုံးလိုက်ရပါတယ်ဂီလာကလည်းသူမကိုအောက်ကုန်ထုတ်တိုက်ဖို့ပြောလိုက်ပါတယ်ကြောက်ဖြစ်နေတဲ့ဗန်ဘက်မှာတော့အီလေးရဲ့ဝင်းကြီးရောက်လာပြီးဘန်ကိုနမ်းလိုက်တဲ့အတွက်ငကူမူလတိုင်းပြန်ဖြစ်သွားခဲ့ပါတယ်